ရုရှားအယူကရိန်းကိုပုံမပြင်းထန်စွာတိုက်ခိုက်သွားမယ်လို့ရုရှားတပ်မတော်ဗလာဒီမာပူတင်ကစနဝါရီလတရနေ့မှာပြောကြားခဲ့တာနဲ့ပတ်သက်ပြီးဘန်ကောက်ပို့ကဖော်ပြခဲ့ပါတယ်ပြီးခဲ့တဲ့သတင်းပတ်ကရုရှားရဲ့ဘဲကူရောမျိုးယူကရိန်းကမကြုံစဘူးတိုက်ခိုက်ခဲ့ပြီးတဲ့နောက်ပူတင်ရဲ့ပြောကြားချက်ထွက်ပေါ်လာခြင်းဖြစ်ပါတယ်ရုရှားယူကရိန်းရဲ့မြို့များကိုတိုက်ခိုက်မှုတွေကိုအချိန်မြင့်
Ukraine ကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တယ်လို့ Ukraine ကပြောကြားခဲ့ပါတယ်။ကျွန်တော်တို့တွေကတိုက်ခိုက်မှုတွေကိုပိုပြီးအချိန်မြင့်တင်သွားမှာပါ။အရတားတွေအပေါ်ရာဇဝတ်မှုကျူးလွန်တဲ့ဘယ်သူမှမဆိုအပြစ်ပေးခံရမယ့်အရေးကပြင်းမလို့ပါဘူး။တေချာပေါက်အပြစ်ပေးခံရမှာပါလို့ပူတင်ကစစ်ဆေးရုံတစ်ခုကိုတွားရောက်ကြည့်ရှုတဲ့ခရီးစဉ်အတွင်းပြောကြားခဲ့ပါတယ်။ရုရှားနဲ့ Ukraine ဟာတစ်ဖက်နဲ့တစ်ဖက်အကြီးစားတိုက်ခိုက်မှုတွေအပြန်အလှန်ပြုလုပ်ခဲ့ပြီးတဲ့နောက် Ukraine မှာလူသေဆုံးမှုများပြားခဲ့တဲ့သတင်းပတ်ကမှပူတင်ရဲ့မှတ်ချက်စကားထွက်ပေါ်လာခဲ့ခြင်းဖြစ်ပါတယ်။ရုရှားကယူကရိန်းရဲ့စစ်ဘက်ဆိုင်ရာအဆောက်အုံတွေကိုဆက်လက်တိုက်ခိုက်သွားမှာပါဒီနေ့မှရောမနက်ဖြန်မှရောအဲ့ဒီလိုတိုက်ခိုက်မှုတွေကိုဆက်လက်လှုပ်ဆောင်သွားမှာပါလို့ပူတင်ကယူကရိန်းကိုထိုးစစ်ဆင်တိုက်ခိုက်ခဲ့တယ်။နှစ်နှစ်နီးပါးပြည့်ကနေအချိန်မှပြောကြားခဲ့ပါတယ်။ဘယ်ကိုရောမှဖြစ်ခဲ့တာတွေကအကြမ်းဖက်လို့ရဖြစ်ပါတယ်။ဒါကိုတခြားစကလုံးနဲ့ဖော်ပြလို့မရပါဘူးလို့ပူတင်ကစစ်ရုံအတွင်းရှိဒဏ်ရာရနေတဲ့ရုရှားစစ်သားတွေကိုပြောကြားခဲ့ပါတယ်။ဒါအပြင်ယူကရိန်းတပ်ဖွဲ့တွေကနှစ်တကူမတိုင်မီပြည်သူတွေတွာလာလှုပ်ရှားနေကြတယ်။မြို့တော်ခမ်းမတစ်ခုကိုပိတ်မထားတိုက်ခိုက်ခဲ့ကြောင်းနဲ့ယူကရိန်းဟာအရတားများကိုရည်ရွယ်ချက်ရှိရှိပိတ်မထားခဲ့ခြင်းဖြစ်ကြောင်းပူတင်ကဆွဆွဲခဲ့ပါတယ်။